အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ရောနည်းပညာနဲ့ပတ်သက်တဲ့ဒီ ID နည်းပညာနဲ့ပတ်သက်တဲ့အဲသင်ခန်းစာလေးတစ်ခုကိုအားလုံးကိုပြောပြပေးမှာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်တို့လက်ရှိသုံးနေရဲ့ဒီကွန်ပျူတာတွေမှာပေါ့နော်အာကျွန်တော်တို့ Windows 7မှာဖြစ်ဖြစ်ကျွန်တော်တို့ Windows 8 8.1 မှာဖြစ်ဖြစ်အဲ Windows 10မှာဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့အသုံးချလာတာနဲ့အမျှကျွန်တော်တို့ရဲ့ဒီ Windows ကြီးကဟိုလေးလာကြရပေါ့နော်အာပရိုဂရမ်တွေတော့အဆင်မပြေဘူးကျွန်တော်တို့တခုခုဖွင့်လိုက်တာနဲ့လေးနေတယ်အာကျွန်တော်တို့လုပ်ငန်းစဉ်တွေနှောင့်နှေးနေရယ် Windows အတက်တွေကြားတဲ့အဆင်တွေကြားရယ်เนาะဒါမျိုးလေးကြီးကျွန်တော်တို့ Windows မှာဟိုဖြစ်လေဖြစ်တာအမြင်နဲ့ရှိကြရယ်ပေါ့ကျွန်တော်တို့ Windows ကလည်းဟိုတစ်ခါ Windows တင်ထားပြီးလို့ရှိရင်တစ်နှစ်ဒါမှမဟုတ်ရှင်3နှစ်ဒါမျိုးကြီးတုံးကြရယ်ပေါ့เนาะ Windows လုံးဝပြန်မတင်ကြဘူးအဲ့တော့ကြာလာတဲ့အမျှအာကျွန်တော်တို့ရဲ့ဒီ system ကြီးကလေးလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ window ကအဓိကအဖြစ်ဟိုဘာကြောင့်လေးလာတယ်ဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့အချက်တွေအများကြီးရှိပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့ကျွန်တော်ပြောပြချင်တာကကျွန်တော်တို့ window ကဟိုကျွန်တော်တို့ဒီမှာအခု window ကြီးပေါ့နော်ကျွန်တော်တို့တုံးနေရကြာလာတဲ့အမျှကျွန်တော်တို့တွေကအာဒီ desktop ပေါ်မှာကျွန်တော်တို့ data ကြီးစေထားမိရဗျာနော်အဲ့ data ကြီးစေထားမိတယ် desktop ပေါ်မှာ data ကြီးများလာလို့ရှိရင်ကျွန်တော်တို့ partition က site မလောက်လို့ရှိရင်ညီလာလိမ့်မယ်ဗျာတဖြည်းဖြည်းနဲ့နော် partition တွေ site တွေကျော့လာတဲ့အချိန်မှာကျွန်တော်တို့ကဟိုတခြား program တစ်ခုကိုဖွင့်လိုက်တာနဲ့ window ကကောင်းကောင်းအလုံးမလုံးနိုင်တဲ့အချက်လေးတစ်ခုတော့ပါဝင်တယ်ဗျအဲအဲ့တော့ကျွန်တော်တို့ရဲ့ data တွေကိုပထမဆုံးအနေနဲ့အရင်ဆုံး window ကိုကျွန်တော်တို့ဟိုအဆင်ပြေအောင်ဟိုအသုံးပြုမယ် window ကိုနည်းနည်းပို့အောင်လုပ်မယ်ဆိုရင်အရင်ဆုံးကျွန်တော်တို့ data တွေကိုစစ်မယ် data တွေစစ်ပြီးတော့ကျွန်တော်တို့ part ဒီ desktop မှာရှိတဲ့ data ရဲ့အားလုံးကိုကျွန်တော်တို့ d ပေါ့နော် corporation data d တွေကိုကျွန်တော်တို့ပြောင်းပြီးထည့်လိုက်မယ်ပေါ့ဒါပထမဆုံးအချက်ပေါ့နော်ပထမဆုံးအချက်ကကျွန်တော်တို့ data d တွေကို copy ပြောင်းပြီးထည့်မယ်အဲဒါပထမဆုံးကျွန်တော်ပြောပြပေးရပါနော်နောက်တစ်ခုကကျတော့ကျွန်တော်တို့က window ကကြာလောင်တဲ့အမျှကျွန်တော်တို့ system file တွေကျွန်တော်တို့ချုပ်ရင်းလာတာရှိရဲ့ဗျအဲ့ system file တွေချုပ်ရင်းလာတာကိုကျွန်တော်တို့နေနေကဟိုအရင်တော့က window တွေဆိုရင်ကျွန်တော်တို့ repair ပြန်လုပ်တာတော့ပါလို့လုပ်ကြတယ်နောက်ပိုင်းကျကျွန်တော်တို့ repair မလုပ်တော့ဘူးအဲအဲ့ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တို့ဒီ RAM box ကနေပြီးတော့ကျွန်တော်တို့ CMP command နဲ့ကျွန်တော်တို့ချက်တဲ့ဆိုပြီးကျွန်တော် run ပြရအောင်အဲဆိုရင်တို့ကဒီ window မှာရှိရဲ့ကျွန်တော်တို့ဟိုလိုအပ်တဲ့ဒီဟာတွေကိုတို့ crack ဖြစ်နေတဲ့ဟာတွေပေါ့နော်အသုံးပြုလို့မရဘဲနဲ့ချွင်ရင်းနေတဲ့ဟာတွေကိုတို့ကအလိုလျောက် fix လုပ်ပေးရယ်သူကိုယ်တိုင် fix လုပ်ပေးရယ်ပေါ့ဒါဆိုရင်ကျွန်တော်တို့ဆက်လေးရလဲပြန်ပြီးတော့ဟိုအသုံးပြုရတာပြန်ပြီးတော့မြန်သွားစေရယ်ပေါ့နော်အဲ command ကတော့ chk dsk ပါနော်ကျွန်တော်ပြတ်ထားပေးပါရယ် chk dsk ဆိုပြီးရိုက်လို့ရပါတယ်အဲ့တော့နံပါတ်1နေနဲ့ကျွန်တော်တို့က window လေးလာပြီဆိုလို့ရှိရင်ကျွန်တော်ခုနပြောခဲ့တဲ့အတိုင်းကို partition စီရဲမှာရှိရယ် desktop ပေါ် download ပေါ်မှာရှိရယ် data တွေကျွန်တော်တို့ရွှေ့မယ်ရွှေ့မယ်ဆိုတာကကျွန်တော်ပြောခဲ့လိုပဲကို partition မှာ site ကဘယ်လောက်ရှိလဲဆိုတော့အရင်ဆုံးခန့်မှန်ပါ site တွေကပြည့်ကန်နေနေပြီဆိုရင်တော့တေချာကျွန်တော်တို့ site ကလေးလာမှာဖြစ်ပါတယ်အသုံးပြုလို့မရအောင်လေးလာမှာဖြစ်ပါတယ်နံပါတ်2ကကျွန်တော်တို့ဒီ system ပိုင်းညှိုးရင်းလို့ရှိရင်ကျွန်တော်ပြောတဲ့ command လေးရိုက်မယ် chk dsk ပေါ့နော် okay ကျွန်တော်အဲ့ဒါဆိုရင်နံပါတ်1data copy လုပ်မယ်ပေါ့နော်ကျွန်တော် data ကို copy လုပ်မယ် partition ကို d column တော့ကျွန်တော်လုပ်မယ်ပေါ့နော်နံပါတ်1ကကျွန်တော်တို့ system တွေ crack ဖြစ်တဲ့အတွက်ကျွန်တော်တို့ command လေးရိုက်မယ် chk dsk เนาะဒါမျိုးလေးကျွန်တော်တို့အသုံးပြုလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ဒါနှစ်ချက်ပေါ့เนาะနောက်တစ်ခုကကျတော့ကျွန်တော်တို့ဘလို့အသုံးပြုလို့ရသေးလဲဆိုတော့အားလုံးသိကြတဲ့အချိန်ကျွန်တော်တို့ဒီ window မှာရှိရဲ့ကျွန်တော်တို့မလိုလားအပ်တဲ့ installer file တွေရှိပါတယ်ကိုကတော့လုံးဝမသုံးဘူးဒါပေမဲ့ဒီ installer file တွေကိုကျွန်တော်တို့ရေကဒီကို window မှာ installation လုပ်ထားတဲ့ပေါ့เนาะအဲ့တော့ကို window မှာကိုမလိုလားအပ်တဲ့ application ကိုကျွန်တော်တို့ remove လုပ်ပါမယ်အဲ့တော့ကျွန်တော်တို့ window နဲ့ r နဲ့ခေါ်ရင်ကျွန်တော်တို့ဒီဘက်မှာเนาะ run box လေးပေါ်လာပါပြီ။ Okay run ဒီ run box မှာ appwiz.cpm ဆိုပြီးကျွန်တော်တို့ရိုက်လိုက်မယ်။ run box မှာဒီလိုမျိုးလေးရိုက်လိုက်မယ်ပေါ့။ရိုက်မယ်ဆိုတော့ဒီမှာကျွန်တော်တို့ program တွေမလိုလားတဲ့ program တွေကိုကျွန်တော်တို့ဖယ်ရှားဖို့အတွက် uninstall box လေးကြာလာပါပြီเนาะ။အဲ့တော့ဒီမှာကျွန်တော်တို့ click ထောက်မယ်ကိုမလိုလားတဲ့ပြီးတော့ uninstall လုပ်မယ်เนาะ။ဒါလေးလုပ်ပေးဖို့လိုအပ်ပါတယ်။အဲ့တော့ကိုယ့်ရဲ့ဒီ window မှာပေါ့ကျွန်တော်တို့ဒီမလိုလားတဲ့ application ကျွန်တော်လိုက်စစ်မယ်အဓိကတော့တခြားလေးစစ်ပေးပါတော့တချို့ကကျွန်တော်တို့ဟိုဒီ window မှာတတ်မှတ်ထားတဲ့ဟို window update တွေ java တွေတခြားဒီ virtual zero နဲ့ပတ်သက်တဲ့ file တွေရှိတတ်ပါတယ်အဲ့ဒါကြီးကျွန်တော် uninstall လုပ်ပြီးမှဆိုလိုပါကျွန်တော်ကဒီ application နဲ့ပတ်သက်တဲ့ဟာတွေကိုပဲလုတ်ခိုင်းခြင်းဖြစ်ပါတယ်เนาะဒါလေးလိုက်စစ်ပြီးကျွန်တော်တို့မလိုလား app ဆိုရင်ကျွန်တော် uninstall လေးနှိပ်ပြီးတော့ install လုပ်ပေးနိုင်ပါတယ်အဲ့တော့နံပါတ်3အနေနဲ့ကတော့ကျွန်တော်တို့ uninstall လုပ်ရမယ်ပေါ့ uninstall เนาะ uninstall လုပ်ရမယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ window နဲ့ပတ်သက်ပြီးတော့ဟိုဒီ၃ချက်လုပ်ပြီးသွားပြီပေါ့เนาะဒါတော့ကိုယ်ဆက်ကလေးလာပြီဆိုရင်ကျွန်တော်တို့ကအမျိုးမျိုးပုံပုံကျွန်တော်တို့စစ်လို့ရပါတယ်เนาะโอเคနောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့
window program မှာကျွန်တော်တို့ကအလုပ်တစ်ခုလုပ်လိုက်လို့ရှိရင်နောက်ခံမှာကျွန်တော်တို့သွား run နေရ file တွေအများကြီးရှိပါတယ်เนาะအဲ့ဒီ file ကိုကျွန်တော်တို့အနေနဲ့ delete လုပ်ပေးဖို့လိုပါတယ်အဲ့ဒီ file ကကျွန်တော်တို့ဟိုနေရာလေးနေရာမှာ run ပါတယ်ကျွန်တော်တို့လက်ရှိလုပ်နေတဲ့အလုပ်တွေပဲဖြစ်ဖြစ်တခြား temporary file တွေပဲဖြစ်ဖြစ်ဒါလေးကိုကျွန်တော်တို့အနေနဲ့ delete လုပ်ပေးဖို့လိုပါတယ် okay အဲ့ဒါတွေကတော့ကျွန်တော်တို့ဘာလဲဆိုတော့ကျွန်တော် reset ပေါ့เนาะကျွန်တော် run box မှာ recent run box ခေါ်ပြီး reset လို့နှိပ်မယ်ပြီး okay လို့နှိပ်ကြည့်မယ်အဲဒီမှာကျွန်တော်တို့မလိုလားတဲ့ဖိုင်တွေအများကြီးပေါ်လာပါလိမ့်မယ်เนาะအဲ့ဒါကိုကျွန်တော်တို့ select all လုပ်ပြီးတော့ကျွန်တော်တို့delete လုပ်ပေးနိုင်ပါတယ်တချို့ဆိုရင်ကျွန်တော်တို့လုံးဝမဖြတ်ထားဆိုရင်အများကြီးရှိနေပါလိမ့်မယ်เนาะဒီထက်မှာတော်တော်များများရှိနေပါလိမ့်မယ်โอเคဒါတော့ပထမကျွန်တော်ကကျွန်တော် delete လုပ်မယ်ဟာဒီကျွန်တော်ရေးပေးမယ်เนาะကျွန်တော် run box မှာ reset လို့ခေါ်မယ်အဲဒါတစ်မျိုးပေါ့เนาะနောက်ပြီးတော့ tab ပေါ့ကျွန်တော်တို့အဲကျွန်တော် window နဲ့ R နဲ့နှိပ်လိုက်လို့လည်းရပါတယ်အဲကျွန်တော် tab ပေါ့เนาะဒါမလိုလားတဲ့ file တွေကျွန်တော်တို့နည်းဖြတ်တာပေါ့ဒီမှာဆိုတော့ကျွန်တော်အများကြီးပဲတို့ file တွေကအများကြီးပဲဒီ file ကိုကျွန်တော် select all လုပ်ပြီးဖြတ်ပါမယ်เนาะ select all လုပ်လိုက်မယ်ဖြတ်မယ် okay နောက်တစ်ခုကကျွန်တော်တို့ percent နဲ့တန်ကိုရေးရရှိပါတယ်အဲ့တော့ကျွန်တော် run box ခေါ်လိုက်မယ်ဆက်တပါဆက်ကျွန်တော်တို့မှာဖွင့်ကြည့်လိုက်မယ်ဒီမှာလည်းအများကြီးပဲရှိပါတယ်เนาะအများကြီးပဲရှိပါတယ် okay နောက်တစ်ခုက prefect ကျွန်တော်တို့နောက်တစ်ခုကတော့ prefect เนาะ prefect ကိုကျွန်တော်တို့ဒီမှာလည်းအများကြီးရှိပါတယ်เนาะဒါကြီးလည်းကျွန်တော်တို့ select all လုပ်မယ်အပြင်ကျွန်တော်တို့ delete လုပ်ကြမယ်ပေါ့နော်ဒါဆိုရင်ကိုယ့်ရဲ့ဒီကျွန်တော်တို့လက်ရှိ run နေရဲ့ဒီ operation system ကဟိုပို့ပို့ပြီးတော့မြန်လာမယ်ပေါ့နော်ဒီလိုပိုင်းလေးလည်းရှိပါတယ် okay ကျွန်တော်ရေးပြပါမယ် prefect ပေါ့နော်ဒီ file ကိုကျွန်တော်တို့အနေနဲ့ select လုပ်ပြီး delete လုပ်မှာဖြစ်ပါတယ်နော် prefect okay မရတဲ့ဟောက်ဆိုတော့ကျွန်တော် skip လုပ်လိုက်ပါဒါတော့ကျွန်တော်တို့ကို window မှာကျွန်တော်တို့ရေးလေးလာပြီဆိုရင်ကျွန်တော်တို့စစ်ရမယ့်အပိုင်းတွေဖြစ်ပါတယ်เนาะဒါတွေဝင်ပြီးတော့စစ်ကြည့်ကြပါအာနံပါတ်4ပေါ့เนาะနောက်တစ်ခုကဘာလုပ်ဖို့လိုရသေးလဲဆိုတော့ကျွန်တော်တို့ရေးအလုံးတိကျတဲ့အတိုင်းကျွန်တော်တို့ရဲ့ဒီ system file မျိုးကိုကျွန်တော်တို့different mode လောက်တာတို့ဘာလို့ရှိပါတယ်เนาะ different mode လောက်တာတော့ကျွန်တော်တို့လွယ်ပါတယ် main computer ကျွန်တော်တို့ဖွင့်လိုက်မယ်အာကျွန်တော်တို့ရဲ့ဒီ main computer မှာကျွန်တော်တို့ property မှာကျွန်တော်တို့ရဲ့ဒီ hard disk ကိုစစ်တာတို့ဘာလို့တော့အများကြီးရှိပါတယ်เนาะsorry ကျွန်တော်နည်းနည်းလေးနေရာမှားနေတယ်နေရာမှားနေတယ်ဆိုတော့ sorry ကျွန်တော်တို့ဒီ main computer မဟုတ် sorry ပါ windows c မှာကျွန်တော် nary property မှာပါ this pc ရ property မဟုတ်ပါဘူးเนาะကိုကကျွန်တော်ဒီ partition နဲ့ပတ်သက်ပြီးကျွန်တော်တို့ရှိမှာ c ရှိမယ် d ရှိမယ်เนาะနှစ်ခုလုံး right click ထောက်ပြီး property ကြည့်လို့ရပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီ window ဘိုင်းပေါ့เนาะ window ဘိုင်းရဲ့ c ကိုကျွန်တော် right click ထောက်မယ် property ပေါ့ property ကြည့်မယ်ဆိုရင်ကျွန်တော်တို့ဆက်လို့ရတဲ့နေရာကြီးရှိပါတယ် two step ကိုသွားမယ်ကျွန်တော်တို့ဒီမှာเนาะဟို different map ကျွန်တော်တို့ drive ကို COD ကိုဆက်လို့ရပါတယ်เนาะကျွန်တော်တို့ automatic လုပ်ပြီးတော့ကျွန်တော်တို့ different map ဆက်လို့ရပါတယ်အဲ့ဒါဟိုအရင် Windows 7တို့ Windows XP တို့ခက်ထရတာရှိရပါเนาะပြီးတော့နောက်တစ်ခုကဒီမှာ error check in လုပ်လို့ရပါတယ် check နှိပ်ပြီးတော့ကျွန်တော်တို့ရဲ့ဒီ hard disk ကို error check in လုပ်လို့ရပါတယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ error ရှိရရင်ကျွန်တော်တို့သူ့အလိုလျောက်ကျွန်တော်တို့ fix လုပ်ပြီးမှာဖြစ်ပါတယ်အဲဒါတော့နံပါတ်6ကကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ different map လုပ်ရမှာဖြစ်ပါတယ်ကျွန်တော် drive ကို different map လောက်ရမှာပေါ့နော်စလုံးပေါင်းမှားနေ sorry ပါ dfrage အမြန်နေနော် different map ပေါ့ဒါနည်းနည်းသေးနေကျွန်တော်ချဲ့ပြပါမယ် sorry ပါနော်အဲ့တော့ကျွန်တော်တို့စက်ဒီလေးလာပြီဆိုရင်အကြောင်းရင်းအများကြီးရှိပါတယ်နော်ကျွန်တော်တို့အနေနဲ့ကို partition မှာ data ကြီးဆင့်မယ်ကျွန်တော်တို့ပြီးတော့ကျွန်တော်တို့ hard disk ကိုလည်းဆင့်လို့ရပါရဲ့ automatically သူအနေနဲ့ fix လုပ်ပေးပါရဲ့မလိုလားတဲ့ application တွေကိုမလိုလားတဲ့ဟာတွေကိုကျွန်တော်တို့ uninstall လုပ်မယ်ကျွန်တော်တို့မှာလက်ရှိအသုံးပြုနေတဲ့ဒီ reset တွေတန့်နေ prefect တွေကိုကျွန်တော်တို့ delete လုပ်မယ် different map ဆင့်မယ်ပေါ့နော်ဒါမျိုးတွေလုပ်လို့ရပါတယ် okay ဒါမျိုးမလုပ်ချင်ဘူးအဲနောက်တနည်းပေါ့နော်ဒါတွေကအကုန်လုံးအစင်လိုက်လုတ်သွားလို့ရပါတယ်เนาะကိုယ့်ကိုစစ်လို့ရပါတယ်နံပါတ်6ကဘာလဲဆိုတော့ကျွန်တော်တို့ဟိုတက်ပါတီ software တခုခုကျွန်တော်တို့သုံးပြီးလဲလုတ်လို့ရပါတယ်အဲ့ဒါကိုကျွန်တော်တို့ဒီမှာတင်ပေးထားတယ်ဟို CC cleaner လို့လို့ကျွန်တော်တို့ဒီ software တွေနဲ့ကျွန်တော်တို့ရေဒီကျွန်တော်တို့ရဲ့ဒီဟို system ကို cleaning လုတ်လို့ရပါတယ်เนาะ
ဒီ season cleaner နဲ့တချို့ဟာလေလုထားလို့ရှိရင်ဒီမှာတော့ကျွန်တော်တို့တချို့ browser တွေလုပ်ပြီးဒါဖြစ်တာကိုတွေ့ပါလိမ့်မယ်เนาะဒီမှာ CC cleaner နဲ့ကျွန်တော် clean လုပ်လို့ရပါတယ်เนาะ CC cleaner clean လုပ်ရဒီမှာเนาะဒီမှာ easy clean မှာကျွန်တော်တို့ analyze လုပ်ပြီးတော့ကျွန်တော်တို့သွားလို့ရပါတယ် sorry ပါเนาะကျွန်တော်မလုပ်ပြတော့ပါဩသွားနေပြီဟာကျွန်တော်ခဏ cancel လုပ်လိုက်တော့မယ်เนาะဒါတွေကလုတ်ရတာအရန်လွယ်ကူပါတယ် sorry ပါသူသွားနေပြီကျွန်တော်မှာ clean all လုပ်လိုက်ရင်ရပါတယ်เนาะအကုန်လုံးတူတူ clean all ဖြစ်မှာပါဒါတော့ version အစ်စ်ဖြစ်နေလို့ပေါ့နော် version အဟောင်းမှာဒီလိုပုံစံမျိုးမဟုတ်ပါဘူးเนาะဒါပေမဲ့အတူတူပါပဲကျွန်တော်တို့ဒီ analyze လုပ်တဲ့ပုံစံမျိုးပဲသူသွားပါဒါသူ clean နည်းလုပ်နေရပါဘောเนาะကျွန်တော်ဘာကြောင့်ဒါမပြရလဲဆိုနည်းနည်းကြာသွားမှာဆိုလို့ပါเนาะ just လုပ်ကြည့်လိုက်မယ်ဒါတော့ easy clean နေနဲ့ကျွန်တော်တို့ဒီ PC မှာရှိရဲ့ဟာတွေကိုကျွန်တော် clean နည်းလုပ်တာပါဘောเนาะဒါမှမဟုတ်လဲကျွန်တော်တို့ဒီ custom clean လုပ်လို့ရတယ်ကျွန်တော်တို့ registry မှာကျွန်တော်တို့က application တစ်ခုခုကို install လုပ်လိုက်တယ်ဒါမှမဟုတ်ကျွန်တော်တို့ကအင်စတောလုပ်လိုက်တယ်ဒါမျိုးကြီးဆိုလို့ရှိရင်ခုနဒီ reset လို့တန့်လို့ file တွေတင်မဟုတ်ဘူးကျွန်တော်တို့ဒီ registry ဆိုတဲ့ file တွေရှိပါတယ်เนาะဒီ file တွေမှာလည်းကျွန်တော်တို့သွားပြီးတော့ဝင်နေတတ်ပါတယ်ကျွန်တော်တို့အဲ့အရာတွေကိုလည်းကျွန်တော်တို့ရေက clean လေးလုပ်လို့ရပါတယ် okay ကျွန်တော် stop လုပ်လိုက်မယ်เนาะ okay ကြာသွားမှာဆိုလို့ဒါဆိုရင် custom clean ပါဒါဆိုလို့ရှိရင်ကျွန်တော်တို့ခုနပြောတဲ့ဒီ window မှာပါတဲ့ feature တွေပေါ့เนาะကိုဒီ internet explorer မှာကျွန်တော်တို့ history file တွေရှိရဲ့ဒီ cookie တွေရှိရဲ့ဒါတွေကိုကျွန်တော်တို့ဒီ analyze လုပ်လို့ရရဲ့ပြီးရင်ကျွန်တော်တို့ rank clean တာလုပ်လို့ရတယ်ပေါ့ဒါလေးကျွန်တော်တို့အမှန်ချင်းလေးပြေးပေါ့เนาะဒါလေးလိုက်စစ်ပြီးတော့ဒါကကျွန်တော်တို့ဒီ third party software တစ်ခုကိုခံပြီးတော့ cleaning လုပ်တဲ့နည်းဖြစ်ပါတယ်အဲဒီလိုလုပ်ချင်းအဖြစ်လဲကိုယ့်ရဲ့ဒီ internet ဒီ browser မှာရှိရဲ့ကျွန်တော်တို့ password တွေတခြားမလိုလားတဲ့ဟာတွေသူ့အနေနဲ့ရှင်းလင်းပေးသွားမှာဖြစ်ပါတယ်application အနေနဲ့လည်းလုပ်လို့ရပါတယ်ကျွန်တော်ပြောတယ်ကျွန်တော်တို့ဒီ Mozilla တွေ Chrome တွေမှာရှိရတယ်မှာเนาะ cookie file တွေကျွန်တော်တို့တခြား download history တွေကိုကျွန်တော်သူ့အနေနဲ့ analyze လုပ်မယ် rank clean တွေလုပ်ပြီးမှာဖြစ်ပါတယ်เนาะဒါတော့ကျွန်တော်ဒီနှစ်ခုပေါ့ easy clean ရယ် custom clean ရယ်ပြပြီးတော့ကျွန်တော်ဒီ registry ပေါ့ကျွန်တော်ခုနပြောခဲ့တဲ့အတိုင်းဒီမှာတော့ဟိုကျွန်တော်ဒီမှာလည်းအမှန်ချင်းလေးပါပါတယ်เนาะကျွန်တော်ဒီ register နဲ့ registry နဲ့ပတ်သက်တဲ့ဒီ window ပိုင်းနဲ့ပတ်သက်တဲ့ဟာတွေတခုခုလုပ်လိုက်တဲ့ဟာတွေကကျွန်တော်တို့ဒီ registry ရဲ့မှာသွားဝင်ထပ်ပါတယ်เนาะအဲ့တော့ဒါကိုကျွန်တော်တို့ scan for issue လုပ်လို့ရပါတယ်ပြီးကျွန်တော်တို့ face လုပ်လို့ရပါတယ် okay ဒါတော့မြန်အောင်လောက်သူကျွန်တော်လုပ်ကြည့်လိုက်မယ်เนาะအဲ့သူသွားတော့သွားတယ် process ကအဲ့ဆိုရင်သူမှာเนาะသူ missing ဖြစ်နေတဲ့ဟာတွေသူအများကြီးလည်းပြပါတယ်ဒီ easy clean မှာလုပ်တော့လည်းခုနကလည်းအဲ့လိုပဲအများကြီးပြပါမှာเนาะကျွန်တော်ကပိတ်လိုက်လို့ပါဒီမှာဆိုအများကြီးပဲဆိုတော့ window နဲ့ပတ်သက်တဲ့ဟာကြီးအများကြီးပြမယ်အများကြီးပါပဲအဲ့ဒါယူကျွန်တော်တို့ကဟိုဒီ registry ထဲမှာသွားပြီးတော့ကျွန်တော်တို့ write နေတဲ့ဒီဟာတွေကို remove လုပ် face လုပ်လို့ရပါတယ်ဒါတော့ကျွန်တော်တို့ဟိုဒီတပ်ပါတီ software နဲ့ပတ်သက်ပြီးတော့ဟာကျွန်တော်ပြောပြပေးရပါတော့အဲ့တော့ကိုယ့်ရဲ့ဒီ window ကအကြောင်းအရာတစ်စုံတစ်ခုအကြောင်းကျွန်တော်တို့ဟို program တွေအသုံးပြုလို့မရတော့ဘူးလေးလာပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့စစ်ရမယ့်အချက်တွေရှိပါတယ်ကျွန်တော်တို့ဒီအချက်တွေကိုကျွန်တော်တို့ပြောခဲ့တဲ့အတိုင်းကျွန်တော်တို့ဖြည်းဖြည်းချင်းစစ်သွားဖို့လိုပါတယ်တကယ်လို့ကျွန်တော်တို့ဒီချက်တွေဆုပ်ကျွန်တော်တို့စစ်ကြည့်လို့မှကျွန်တော်တို့ window က၄နေသေးရဆိုရင်ကျွန်တော်တို့ရဲ့ဟို hardware ကိုစစ်ရမှာပဲအဓိကတော့ကျွန်တော်တို့ဟို hard disk ပေါ့နော် hard disk က performance ကြာနေလားဒီ hard disk မှာဟို bus shutter နဲ့ error ရှိနေလားပေါ့နော်ဒါမျိုးလေးကျွန်တော်တို့အနေနဲ့စစ်ကြည့်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ခုန face လုပ်လိုက်တယ်เนาะကြောင်းပြီးတော့အကုန်လုံး face လုပ်ရမှာပါအမှန်တကယ်လေကျွန်တော် scan လုပ်မယ်ကြားလိုက်ဟာကို face လုပ်ရမှာเนาะပြန်ပြပေးပါမယ်ကျွန်တော်နှစ်ခါသုံးခါဆက်လေးရှိပါတယ်ဒီ registry ကိုဆင်းရင်လေး scan အများနဲ့လုပ်တဲ့ issue ကို okay အဲ့ဆိုရင်ကျွန်တော်တို့ခုနပြောတဲ့ဒီ6ချက်မှမရတော့ဘူးဆက်က၄နေရဲဆိုရင်အဲနောက်ဆုံးတစ်ခုကကျွန်တော် window ပြန်တင်ပေါ့เนาะ window တင်လို့မှမရဘူးအဲလုံးဝကိုဒီတိုင်းမျိုးဖြစ်နေရဲဆိုရင်တေးကြရဲကျွန်တော်တို့ဒီ hard disk မှာ hard disk ရဲ့ speed ကြီးကြာလာတယ် hard disk မှာကျွန်တော် bus shutter ကြီးရှိလိုက်နေရဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ hard disk shutter ကိုစစ်တဲ့နီလန်လေးတွေရောရှိပါတယ်အဲ့ဒါကျွန်တော်တို့ခုန RAM ပေါက်မှာပဲအဲ CMD ခေါ်မယ်ခုန RAM ပေါက်မှာပဲဒီ CHK DSK နေရာမှာကျွန်တော်တို့ /f /r ဆိုပြီးကျွန်တော်တို့ရိုက်ပြီးတော့တွားလို့ရပါတယ်เนาะကျွန်တော်ကဒါအကြောင်းသိချင်ရင်ခဏလေးเนาะကျွန်တော်တစ်ချက်တော့ question mark ရေးကြည့်မယ်ဒီ by problem လို့ဒါမရှိဘူးเนาะဒါဆိုလို့ရှိရင်သူဒီ chat တဲ့နဲ့ပတ်သက်တာပေါ့เนาะ chat တဲ့နဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့နည်းရှာလို့ရပါတယ်။ Okay ကျွန်တော်တို့ကကျွန်တော်တို့ဒီခုနပြောတဲ့ R တို့ F တို့သိရင်เนาะဒီမှာရှာလို့ရပါတယ်။ F ဆိုရင်ကျွန်တော်တို့ face error on this ဒီ disk ဘောဟာကိုကျွန်တော်တို့ဖယ်ရှားပေးမယ်။ဒီမှာ R ဆိုလဲဒီမှာသူပြောခဲ့တဲ့အတိုင်းပေါ့เนาะသူဒီ bus shutter ဟာတဲ့မှာရှိရဲ့ bus shutter recovery ပြန်လုပ်ပေးမယ်ပေါ့เนาะ။ကျွန်တော် R ဆိုလို့ရှိရင်ခုန command အတိုင်းပဲเนาะခုန command အတိုင်းပဲကျွန်တော် oh sorry F အဲ့ဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဟိုကျွန်တော်တို့ bus shutter နဲ့ဒီ system hard disk ဘောဟာတွေကို
system file ကိုကျွန်တော် save ပေးဖို့သူ့အနေနဲ့ yes လို့လာပြီးအချိန်မှာကျွန်တော် restart ချက်မှာလာပြီးပါလိမ့်မယ်เนาะအနာကောင်လာ yes လို့လုပ်ပြီးတော့ကျွန်တော်တို့ system ကို window ကို restart ချက်ပြီးလိုက်ရင် window တက်လာအနေနဲ့သူ့အတူ auto set နေပါလိမ့်မယ်အဲ့ဒီမှာကျွန်တော်တို့ parking မှာမနှိပ်ပါနဲ့ဒီတိုင်းပဲလွှတ်ထားပေးပါเนาะအဲ့ဆိုသူ set ပါလိမ့်မယ်တကယ်လို့အဲ့ဒါ set ပြီးလို့သူ့ face လုပ်ပြီးလို့ရှင်ဆက်ကပြန်ပြီးတော့ဒီ password တွေလည်းရှင်းသွားမယ်ပြန်ပြီးလည်းကောင်းသွားမယ်ပေါ့တကယ်လို့အဲ့လိုမှမဟုတ်ဘူးဆိုရင်တော့တေချာကျွန်တော်တို့ hard disk က performance တွေတအားကျနေပြီအဲ့ဆိုတော့ကျွန်တော်တို့ hard disk ကိုလဲမှရပါမယ်โอเคဒါကတော့ကျွန်တော်ခုနပြောတဲ့ registry ကို scan လုပ်ထားပါဘောနော်ပြီးတော့ face select လုပ်မယ်เนาะဒါကျွန်တော်တို့ no ပြင်မယ်ဒီမှာ face or select issue လို့လိုက်မယ်ပုံပြောင်းသွားပြီเนาะဒါဆိုရင်ကျွန်တော်တို့ဆက်လေးကပေါ့သွားပြီပေါ့ဒါတော့ဆိုရင်ကျွန်တော်ဒီ window ဘိုင်းနဲ့ပတ်သက်ပြီးတော့ကိုယ်ဆက်ကတစုံတစ်ခုချုပ်ရင်းနေရဆိုလို့ရှိရင်လေးနေရဆိုရင်ပေါ့เนาะကျွန်တော်တို့စစ်ပုံစစ်နည်းတွေအသုံးပြုပုံအသုံးပြုနည်းတွေကိုကျွန်တော်နေဒါတင်ပြပေးတာဖြစ်ပါတယ်เนาะအားလုံးမဒီလောက်ဆိုလို့ရှိရင်ဟိုဆက်ကိုအသုံးပြုဖို့အသုံးပြုနေရကိုအားလုံးလည်းသိကြပြီလို့ထင်ပါတယ်เนาะကျွန်တော်ရဲ့ဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာနေရနှားပါတယ်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်